မြန်မာနိုင်ငံမှာအခြေအနေတွေပို့ပြီးတော့ဖွင့်လင်းလာတာနဲ့အမျှကမ္ဘာလက်ခီးတဲ့လုပ်ငန်းတိုးတက်လာသလိုရှေးဟောင်းစီတီပထိုးတွေရှိတဲ့ပကံမျိုးကိုလည်းခီးသွားတွေအများပြားလာရောက်ကြပါတယ်။ဒါပေမဲ့ဒီခီးသွားတွေများလာနေတဲ့ကြားမှာစီတီပထိုးတွေရေရှည်တည်တံ့အောင်ထိမ့်သိမ့်နိုင်ဖို့အတွက်တော့စိုးရိမ်မှုတွေရှိနေပါတယ်။ပကံကနေဂျွန်အိုဝန်စတင်ပေးပို့ထားတာကိုမတ်အီတန်ဆန်ကပြောပြပါလိမ့်မယ်ရှင်။မြန်မာနိုင်ငံရဲ့အထင်ကရပကံကိုခီးသွားဧည့်သည်တွေအများပြားရောက်လာတဲ့အတွက်ကမ္ဘာလက်ခီးသွားလုပ်ငန်းအပေါ်ကောင်းကျိုးတွေရှိပေမဲ့လည်းနောက်ဆက်တွဲဆိုးကျိုးတွေနဲ့လည်းရင်ဆိုင်ရနိုင်ပါတယ်။ဇေဒီပထိုး 2,000 ကျော်ရှိတဲ့ပကံမြေကိုနှစ်စဉ်ထောင်တောင်းနဲ့ချီတဲ့ခီးသွားဧည့်သည်တွေလာလေကြပါတယ်။ရှုခင်အကောင်းဆုံးဓာတ်ပုံအကောင်းဆုံးရအောင်လို့လာလေတဲ့သူတွေကဇေဒီပထိုးတွေပေါ်ကိုတက်ကြပါတယ်။ဒီလိုဇေဒီပထိုးတွေပေါ်တက်တာကနေဝင်တာကိုကြည့်ကောင်းတဲ့နေရာဆိုပေမဲ့လည်းဇေဒီပထိုးတွေရေရှည်ထိမ့်သိမ့်ထားနိုင်ဖို့အတွက်တော့ကောင်းတဲ့လေထာမဟုတ်ပါဘူး။ရှင်ဟောင်းသူတေသနာဌာနကဦးတန်းစောဦးကခုလိုပြောပြပါတယ်Not to climb the monuments. We need to be protected. ဒီဇေဒီပထိုးတွေရဲ့တက်တန်းက1000ကျော်တောင်ရှိပြီဆိုတော့အရန်ထိခိုက်လွယ်တာကြောင့်ကျွန်တော်တို့တွေဝိုင်းဝန်းထိန်းသိမ်းဖို့လိုပါတယ်။ဇေဒီပထိုးတွေပေါ်မှာတက်ကြဖို့သတိထားရမှာပါ။တချို့နေရာတွေကိုတောင်ကန့်သက်တမ်းမြစ်ပီးသားဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ငရင်ကြီးတန်ခံခဲ့ရလို့ပျက်စီးတာတွေကိုပြင်ဆင်နေတဲ့တစ်ချိန်တည်းမှာပဲဇေဒီပထိုးအားလုံးပေါ်ကိုတက်ရောက်ခွင့်ကန့်သက်ပိတ်ပင်ဖို့ကြိုးပမ်းနေကြတာပါ။ရှေးဟောင်းသူတေတီတွေကပကံကိုကမ္ဘာယဉ်ကျေးမှုအမွေအနှစ်အဖြစ် UNESCO ကသတ်မှတ်ခြင်းခံရဖို့ကြိုးပမ်းနေမှုအပေါ်မှာလည်းတည်ရောက်မှာကိုစိုးရိမ်နေကြပါတယ်။ဒီမိုကရေစီကိုဥတည်နေတဲ့မြန်မာနိုင်ငံအတွက်နိုင်ငံခြားခီးသွွားဧည့်သည်တွေအများပြားရောက်လာတာကနိုင်ငံရဲ့စီးပွားရေးကိုများစွာအကျိုးပြုနိုင်ပါတယ်။ဥပမာဆိုရင်ဇေဒီချေရဲမှာလက်မှုပစ္စည်းရောင်းသူတွေအတွက်စီးပွားရေးအဆင်ပြေစေပါတယ်။ဒါပေမဲ့လည်းဗုဒ္ဓဘာသာကိုးကွယ်သူတွေရဲ့ပကံမြေမှာလာလေသူတွေကဘာသာရေးအရလှုပ်ဆောင်ရမှာတွေကိုနားမလည်တာတွေလည်းရှိပါတယ်။ဒီအကြောင်းကိုခရိုင်တာဝန်ရှိသူဦးစိုးတင်ကပြပြပါရစေ။ဟိုကမသိလို့ပဲဖြစ်ဖြစ်နားမလည်လို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့ထုတ်ပြန်ထားတဲ့နေရာဒီမှာမတက်ပါနဲ့ဆိုတဲ့နေရာကိုတက်တဲ့ကိစ္စတွေနောက်ပြီးလို့ရှိရင်တော့ဟိုဖဏမစည်းပါနဲ့ဆိုတဲ့နေရာကိုစီးတဲ့ဟာကိစ္စဒီတော့ကြတဲ့ဒါကျွန်တော်ကဟိုဖို့ကြုံကြည့်ကိုယ်ကိုအစောကားခံရတဲ့လူမျိုးဖြစ်တာလဲရှိတာဒါသာရေးရင်ကျေးမှုဆိုင်ရာတွေကိုထိမ့်သိမ့်ဖို့နဲ့ခီးသွွားတွေကိုပိုဆွဲဆောင်ဖို့ဖေယာကပူရေးကြည့်တယ်ဆိုတော့ကိုတော့အချင်းချင်းစဉ်းစားရမှာပါဇီဒီပထိုးတွေအားလုံးပေါ်တက်ဖို့ပိတ်ပင်လိုက်မယ်ဆိုရင်တော့ခီးသွွားတွေကိုဆက်ပြီးတော့ဆွဲဆောင်နိုင်အောင်အဲ့ဒီအစားရှုခင်းကြည့်ဖို့နေရာပေးသင့်တယ်လို့ပြောနေကြပါတယ်ခီးသွွားအဲ့လက်ညုံကိုဇော်ဝင်းချိုကခုလိုပြောပြပါတယ် It will be bad image for the tourism so we should not ဒါခီးသွွားကဏ္ဍကိုထိခိုက်စေနိုင်ပါတယ်ရှေးဟောင်းသူတေသနာဘက်ကနေကြည့်မနေပဲစီးပွားရေးဘက်ကလည်းကြည့်ဖို့အရေးကြီးပါတယ်ဇီဒီပထိုးတွေပေါ်ကိုတက်ဖို့အကန့်အသတ်တွေရှိခြင်းရှိလာနိုင်နေပေမဲ့လည်းပကံမြေကဇီဒီပထိုးတွေရဲ့အလှကိုတော့အကန့်အသတ်မရှိအပြေအဝဆက်ပြီးတော့ခန်းစားနိုင်ကြပါတယ်ရှင်